စကောက်စီတက်ကဖမ်းဆီးထားတဲ့ KBC ဥက္ကဋ္ဌဟောင်းဒေါက်တာကလမ်ဆမ်ဆုံးကိုနှစ်ပတ်ကျော်ကြာလာတဲ့အထိတွေ့ခွင့်မရတဲ့ကြောင့်နဲ့တွေ့ခွင့်ပေးဖို့အတွက်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်စီစာပေးဖို့တောင်းဆိုထားတယ်လို့ကချင်နှစ်ချင်းခရီးအဖွဲ့ချုပ် KBC ကထုတ်ပြန်ပြောဆိုလိုက်ပါတယ်ဒေါက်တာကလမ်ဆမ်ဆုံးပြန်လည်လွတ်မြောက်လာရတဲ့အတွက်ဖွဲ့စည်းထားတဲ့ဆွေးနွေးညှိနှိုင်းရေးကော်မတီအနေနဲ့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်စီစာပေးဖို့တောင်းဆိုထားတာဖြစ်တယ်လို့ကချင်နှစ်ချင်းခရီးအဖွဲ့ချုပ် KBC တာဝန်ရှိသူကပြောပါတယ်ရှောက်ကပလမ်ထက်ဆန်နာဂရင်း KBC ECကနာ လမ်တမ်ဖရမ်ဖရမ်ကော်မတီဖေအေဒီနေဆရာကြီးကိစ္စနဲ့ပတ်သက်ပြီးKBC EC ကနေဖွဲ့စည်းထားတဲ့ကော်မတီကနေလုံနေတဲ့ကော်မတီကနှစ်ခါတွေ့ပြီးဖြစ်ပါတယ်အဲ့ဒီမှာဒီဇင်ဘာလ15ရက်နေ့မှာဗိုလ်ချုပ်မူဂျီမြောင်းလိုင်ကိုလည်းဆရာကြီးနဲ့တွေ့ဆုံခွင့်ရဖို့အတွက်စာပို့ထားပါတယ်ဒီစာလေးရောက်ပြီလို့သိရတယ် ဒီဇင်ဘာလ15ရက်နေ့ရက်စွဲနဲ့ပေးပို့လိုက်တဲ့အဲ့ဒီစာကိုလက်ခံရရှိကြောင်းကချင်ပြည်နယ်လုံခြုံရေးနဲ့နေဆက်ရေးရာကပြန်လည်အကြောင်းကြားလာတယ်လို့ဆိုပါတယ်ဒါပေမဲ့ဒီနေ့အချိန်ထိဆရာတော်ကြီးနဲ့တွေ့ဆုံခွင့်မရသေးတယ်လို့ဘယ်နေရာမှာဖမ်းဆီးချုပ်နှောင်ထားတယ်ဆိုတာကိုလည်းစကောက်စီဘက်ကတိတိကျကျထုတ်ဖော်ပြောဆိုခြင်းမရှိသေးပါဘူး ဒေါက်တာကလမ်ဆမ်ဆုနေကောင်းကျမ်းမှာကြောင်းတာကချင်ပြည်နယ်လုံခြုံရေးနဲ့နေဆက်ရေးရာကအကြောင်းကြားလာတယ်လို့ဒီဇင်ဘာလ20ရက်နေ့မှာ KBC ရဲ့ Facebook လူမှုကွန်ရက်စာမျက်နှာမှာတစ်ဆင့်အခုလိုပြောပါတယ်ဒီဇင်ဘာ10ရက်နေ့မှာလုံနယ်ကနေလဲဆရာတော်ကြီးနဲ့တက်ဆိုင်တဲ့တောင်းဆိုထားတဲ့စာတွေကိုလက်ခံရရှိကြောင်းနဲ့ဆရာတော်ကြီးနေကောင်းကျမ်းမှာကြောင်းဘာမှစိတ်ပူစရာမလိုဘူးဆိုတာမျိုးအတိပဲအကြောင်းကြားလာပါတယ် ဒီဇင်ဘာလ9ရက်နေ့ KBCကထုတ်ပြန်ပြောဆိုထားတဲ့အချက်အရ KBC ဥက္ကဋ္ဌဟောင်းဒေါက်တာကလမ်ဆမ်ဆုံးကိုစစ်ကောင်စီကတရားစွဲဆိုဖို့လှုံ့ဆော်နေတယ်လို့သိရပါတယ်။ဘယ်အမှုနဲ့တရားစွဲဆိုသွားမယ်ဆိုတာကိုတော့ဒီဇင်ဘာလ22ရက်နေ့အထိတစုံတရာပြောဆိုခြင်းမရှိသေးပါဘူး။ ဒေါက်တာကလမ်ဆမ်ဆုံးအမြင့်ဆုံးလွတ်မြောက်လာရေးအတွက်ကချင်နှစ်ချင်းခရီးရန်အဖွဲ့ချုပ် KBC ရဲ့အတင်းတူအတင်းသားတွေအနေနဲ့ဆက်လက်ဆုတောင်းကြဖို့ကိုလည်းထပ်မံတိုက်တွန်းထားပါတယ်။ ဒေါက်တာကလမ်ဆမ်ဆုံးကိုအကြောင်းမဲ့ဖမ်းဆီးထိန်းထိန်းထားခြင်းကနေအမြင့်ဆုံးပြန်လည်လွတ်ဖို့ကချင်နှစ်ချင်းခရီးရန်အဖွဲ့ချုပ် KBC ကဒီဇင်ဘာလ9ရက်နေ့မှာထုတ်ပြန်တောင်းဆိုထားပါတယ်။